อัตตนาโดเนี่ยนะท้องงาอย่าชอบเสร็จเล็กนี่ก้อสาตะกระเรทองต้องอย่าชิ้นสักหนึ่งนี่ตะสองนับไปจนจะเสร็จต้องเนี่ยนะท้องนับเสร็จปีนี่ดีเซมาละจะเสร็จเนี่ยอเมริกันไหนงานนิวยอร์กมิวนันดาติสาเทราวาราบูดาบาดาเดียยิตาอภัยกะ อุ้งสองเสียงเจ็บบาดเป็นโรคอัตโนออนไลน์อัตุธรรมะตะเบียนขณะไหนอเมริกันไหนงานนิวยอร์กมิวนันดาเตสาเทราวาระปุระปาตาเตียยิตาอภัยเนี่ยธรรมะไม่สุยมีดาสุมยาอีอเมริกาดานาธรรมะดานาเพียบเพียบหัวใจอัตโน เตขะปฏิปทาอไปนิเตยาเดตนาโรชันนันดามะทิเมกะปิลิวุญโยรมาตันทากะระสุเรญุฑเวอะสอองมา เตขะปฏิวราเตขะตุฏฐังโกยัสสะพะยะเยอไบเนขอจาแก่ดาဖြစ်တယ်อไบติมาเตขะปกุริจင်းရမယ်ခြင်းစဉ်နံပါတ်1နဲ့နံပါတ်2ကိုရှင်းလင်းပြခဲ့ပြီဖြစ်တယ် นัมมติกะตีละตัมปันโนสายะสายะกุจินตีละฤเนี่ยปิสสวะมั้ยဆိုတော့အပိုင်းကုจินตีละပြည့်စုံအောင်မယ်ထိုးကုจินตีละပြည့်စုံနေဆိုတော့အဲထဲမှာအသစ်ဆိုတော့ကျင့်ဝတ်နေတည်တည်လုံးတင်နာနဲ့မလုံးတင်နာတွေသွားတင်နာနဲ့မသွားတင်နာအဆုံး ပါဝင်ပြီးတော့ရှင်းနေပြထားတာဖြစ်တယ်ဗျဒုတိယကအိန္ဒြေယေတုခုတ္တတော်ရောအိန္ဒြေတကားကိုလုံညုံအောင်ထိမ့်သိမ်းဆောက်ရှောက်ခြင်းဆိုတဲ့ဒုတိယကျင့်စဉ်ဒါကတော့သီလခိုင်မြဲဖို့အတွက် ဘုဒ္ဓမအရေးကြီးတဲ့အချက်တစ်ခုဖြစ်တယ်ပေါ့နံပါတ်1သီလဆိုတာကကာယကံဝစီကံနဲ့ပတ်သက်ပြီးတော့ဖြစ်ပေါ်လာတဲ့ဝိတိတ်ကမလို့ခေါ်တဲ့ကိလေသာကျွလွန်လာတဲ့ကိလေသာကျွလွန်စေချောင်ဖြစ်တဲ့ကိလေသာကာယကံဝစီကံကိုထိမ့်သိမ်းခြင်းအပြင် ကိရိတာကိုနှိက်ွက်တဲ့ခြင်းစင်ပါပဲအိန္ဒြေယတံဝရအိန္ဒြေယေတုခုတ္တတော်ရဆိုတာကြတော့တတိနဲ့ပတ်သက်တယ်တတိဟာအဗဒမရေးကြည့်လို့ကာယကံဝစီကံသီလထိမ့်သိမ့်ပြီးတဲ့နောက်မှာစိတ်ပိုင်းဆိုင်ရာကနေစပြီးတော့အခြေခံကြကြတတိထားလိုက်မယ်ဆိုရင် กายกรรมสิกันไถ่ได้หมดพอปูပြီးတော့ပြည့်စုံနိုင်တာပေါ့အဲ့တော့ပြန်ဆော့ပြန်ရဲ့ခြင်းစဉ်ဆိုတာဟာအလုံးသိရှိနားလည်ထားကြရမှာကတော့ဘာအတွက်လှုပ်ထလဲလောကမှာဒုက္ခဆိုတာကိုဘယ်သူကဖန်တီးနေတာလဲ ဘဝကြီးကိုဘယ်သူကဖန်တီးနေတာလဲအဲ့ဒီဘဝဒုက္ခကိုဖန်တီးနေသူဟာဘုရားရဲ့ဆုံးမအရာဆိုရင်ကံနဲ့ကိလေသာပဲဖြစ်တယ်ကံတရားနဲ့ကိလေသာဒီနှစ်ခုပေါင်းစပ်ပြီးတော့လူတွေဒုက္ခတရားတွေဒုက္ခရောက်ဖို့ဖန်တီးနေတယ်ဆိုတာ
ဒါအဓိကအခြေခံအဖြစ်သိထားရမှာကံနဲ့ကိလေသာသည်ဘဝဒုက္ခကိုဖန်တီးနေတာဖြစ်တယ်ပဋိစ္စသမုပ္ပါရှုတော်ကနေပြောမယ်ဆိုလို့ရှိရင်အဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဆိုရဲဒီအချက်လေးကိုချိအဝိဇ္ဇာဆိုတာကိလေသာသင်္ခါရဆိုတာကံအဲ့ဒီကိလေသာနဲ့ကံနှစ်ခုပေါင်းစပ်ပြီးတော့ဝိညာဏဆိုတဲ့ပရိသေတွေကိုဖန်တီးကြတာပဲနောက်ပရိသတ်သုံးဘက်ဒုတိယဘိုင်းကိုကြည့်လိုက်မယ်ဆိုရင်တဏပစ္စယဥပါရဏဥပါရဏပစ္စယဘဝဘဝပစ္စယသတိဆိုတဲ့ဘိုင်းလေးကိုကြည့်လိုက်တဏရေဥပါရဏရေဒီနှစ်ခုကခိလေသာဘဝဆိုတာကမ္မဘဝကိုယူတဲ့အခါမှာကံအဲ့ဒီမှာလည်းပဲခိလေသာနဲ့ကံနှစ်ခုပေါင်းစပ်ပြီးတော့ဇာတိဆိုတဲ့ဘဝကိုဖန်တီးပြန်တာပဲဖြစ်တယ်အဲ့တော့ဘုန်းကြီးတို့သဘောပေါက်ထားရမှာတော့တို့တွေဂျုံတွေ့နေရတဲ့ဘဝဒုက္ခကြီးကိုဘယ်သူကလုံနေတာလဲဘယ်သူကဖန်နေနေတာလဲလို့ပြောမယ်ဆိုလို့ရှင်ကံနဲ့ကိလေသာကလုံနေတာကံနဲ့ကိလေသာကဖန်နေနေတာအဲ့ဒီကံကိလေသာနှစ်ခုပေါင်းစပ်ပြီးတော့ဖန်နေနေတဲ့အထက်မှာဘယ်သူကအဓိကကြလဲလို့ဆိုရင်ကိလေသာကအဓိကကြကိလေသာကအဓိကကြလို့ကိလေသာကိုဖယ်ဖို့လမ်းစစ်တစ်ခုချမှတ်ရတာဖြစ်တယ်ကိလေသာဖယ်လိုက်ရင်ကံတရားအလိုလိုဖယ်ချပြီးသားဖြစ်တယ်ဒါကြောင့်မို့ကိလေသာကအဓိကတခါအဲ့ဒီကိလေသာတွေမှလည်းပဲဘယ်သူကအဓိကလဲလို့ဆိုရင်ပရိသတ်တို့ဘာနဲ့ပြောမယ်ဆိုရင်အဝိဇ္ဇာနဲ့တဏှာပေါ့ပရိစ္ဆေသောဥပ္ပရှိပိုင်းမှာအဝိဇ္ဇာဆိုတဲ့ကိလေသာပရိစ္ဆေသောဥပ္ပနောက်ပိုင်းမှာကျတော့တဏှာဆိုတဲ့ကိလေသာအဲ့ဒီကိလေသာတစ်ခုကအဓိကဖြစ်တယ်အဲ့ဒီထဲမှာလည်းပဲသစ္စာရှုတော်ကပြောလိုက်မယ်ဆိုရင်အဝိဇ္ဇာကဖုံးကွယ်ယူဖုံးကွယ်ဖုံးကွယ်ယူဖုံးကွယ်ပေးတာဖြစ်တယ်အဓိကလက်သေးကတဏှာဖြစ်တာမို့ဒုက္ခသမှုရရောတဏှာသစ္စာရှိတော့ငါရှိတဲ့အခါကျတော့အဓိကတဏှာတစ်ခုတည်းကိုပဲပြောလိုက်တာအနေကသတိတန်တရံတဏဝိတံအနိပိတံဆိုတဲ့ထဲမှာလည်းပဲမြတ်စွာဘုရားကတဏှာကိုကဟကာရခန္ဓာအိမ်ဆောက်လုပ်သူအဖြစ်ပေါ်ပြထားတာရှိသစ္စာတရားတော်မှာဆိုရင်ယာယန္တနာပုဒ္ဒဘဝိကသစ္စာမှာတဏှာကိုပုဒ္ဒဘဝိကဘဝကိုဖြစ်စေတယ်လို့ထပ်ထပ်ပြီးတော့ပုဏ္ဏဘဝထတလဲလဲဒီဘဝပြီးနောက်ဘဝနောက်ဘဝပြီးနောက်ဘဝနဲ့ဆိုပြီးတော့ပုဏ္ဏဘဝဘဝတွေမပြတ်အောင်ထပ်ထပ်ပြီးတော့ဘဝတွေကိုဖန်တီးပေးနေတဲ့အကြောင်းတရားတဏှာပဲလို့အဲ့တော့ကိလေသာထဲမှာအဓိက point out လုတ်ပြတာအဲ့ဒါဗုဒ္ဓရဲ့ဗုဒ္ဓဘာသာရဲ့မြတ်စွာဘုရားဟောတဲ့ခြင်းစင်မှန်တရားပြစ်မှတ်ကတော့အဲ့ဒီဘဝကိုဖန်တီးနေတဲ့ခိလေသာတွေကိုဖယ်ရှားဖို့ပဲအဓိကအဲ့ဒါကိုသဘောပေါက်ဖို့လုပ်တယ်နော်တို့တွေကျင့်နေတာပြစ်မှတ်ကဘာတူလဲဘယ်ဟာလဲဆိုလို့ရှိရင်ခိလေသာပဲဖြစ်တယ်ခိလေသာကျင်းသွားရင်ကံနဲ့ကျင်းသွားတာဒါကြောင့်မို့လို့ခိလေသာဖယ်ရှားရေးလမ်းစဉ်
ိတ်ဖြူစင်အောင်ထားဆိုတာလေကိလေသာဖယ်ရှားတာကိုပြောတာတမအယတ္တာတွေပြောတဲ့စိတ်ဖြူစင်မှုဆိုတာအပေါ်ယံလေးပြောတဲ့စိတ်ဖြူစင်မှုတကယ်စိတ်ဖြူစင်မှုဆိုတာကိလေသာကင်းမှစိတ်ဖြူစင်တာအဲ့တော့အဖြူစင်ဆုံးစိတ်ကိုပြောပါဆိုလို့ရှိရင်အရတ္တမစိတ်တို့ရတ္တဖို့စိတ်တို့အဖြူစင်ဆုံးကျန်တဲ့စိတ်တွေကတော့လောက်ဖြူစင်တယ်လို့ပြောလို့မရဘာကြောင့်လို့ဆိုကိလေသာတွေရှိနေသေးတယ်အဲ့တော့ဘုန်းကြီးတို့တွေတရားကျင့်ကြတယ်တရားကျင့်ကြတယ်ဆိုတာဘာအတွက်ကျင့်တာလဲလို့ဆိုရင်ကိလေသာဖယ်ရှားဖို့ကျင့်တယ်ကိလေသာကိုဘာကြောင့်ဖယ်ရှားကျင့်တာတော့ဆိုဘဝဒုက္ခတွေကိုဖယ်ရှားကျင့်လို့ကိလေသာဖယ်ရှားမှဘဝဒုက္ခတွေဖယ်ရှားဘဝဆိုတာဒုက္ခမဟုတ်ဘူးဒုက္ခဘာဖြစ်လို့လို့ဆိုတော့ညဆောပြားကဘဝရလာတာဒုက္ခရလာတယ်လို့ပဲဟောတာခန္ဓာငါးပါးနဲ့ကြည့်မယ်ဆိုရင်ဘဝဆိုတာခန္ဓာငါးပါးရဲ့ဖြစ်ပေါ်မှုကိုဘဝလို့ခေါ်တာပဲတခြားခေါ်စရာမရှိဘူးခန္ဓာငါးပါးရလာတာကိုပဲခန္ဓာငါးပါးရဲ့ဖြစ်ပေါ်မှုကိုပဲဥပပတ္တိဘဝလို့ပြိဿသောဥပမာတို့သုံးတာအဲ့တော့ဘဝရလာတာဟာဒုက္ခရလာတာဖြစ်တယ်အဲ့တော့ဒီဘဝကိုဖယ်ရှားခြင်းလို့ရှိရင်တည့်ရဲ့ကြီးဖယ်ရှားလို့မရဘူး။အမှားဖြင့်ကြည့်မယ်ဆိုလို့ရှိရင်လူတွေကဘဝမှာဒုက္ခတွေကြုံတဲ့အခါသိရင်အေးတယ်ဆိုပြီးတော့စူးစိုက်လောက်ကြတယ်ကိုယ့်ကိုယ်သတ်သိကြတယ်။ဟဲ့အေးမလဲ။ဒီဘဝပြီးရင်ထိတယ်ဆိုတဲ့နောက်ဘဝတစ်ခုရောက်လာအောင်ပါဘဝဟာပြတ်မှာမဟုတ်အဲ့တော့ဘဝကိုဖယ်ရှားခြင်းနဲ့ဆိုလို့ရှိရင်တော့ဘဝကိုဘယ်သူကနေပြီးတော့ဖန်တီးနေတာလဲဆိုတော့တေယခံကိုရှာဖို့လိုတယ်အဲ့ဒီတေယခံကဘယ်သူရောဆိုကိရိတာပဲဖြစ်တယ်ကိရိတာတွေမှာအဓိကတေယခံကဘယ်သူရောဆိုရင်တဏှာပဲတဏှာလို့ပြောလိုက်ရင်ဉာဏ်နဲ့ကိရိတာတွေမပါဘူးလို့ဒီလိုပြောတာမဟုတ်ဘူးခေါင်းတက်ပြီးတော့ပြောတာဒါကိုပြာဏနီးလို့ခေါ်တယ်အဓိကပြာဏကိုပြောလိုက်လို့ရှိရင်နောက်ဟာတွေပါသွားတယ်ဥပမာမဲ့ခုခေတ်နဲ့ပြောမယ်ဆိုရင်တမတာကြီးကြွလာပါတယ်သူပြောမယ်ဆိုရင်တမတာတယောက်တည်းမလာဘူးသူကိုရန်တော်တွေပါတယ်သူနောက်လိုက်လောက်ပါတယ်ကုန်ပါတယ်ဒါပေမဲ့အဲ့ဒီလူတွေကိုထဲ့မပြောအဲ့ဒါကိုပြာဏနီးလို့ခေါ်တယ်အဓိကတူပဲပြောလိုက်တယ်တဏှာရီအလိုလျောက်ပါသွားတယ်အဲ့လိုပဲတဏှာလို့ပြောလိုက်လို့ရှိရင်ဉာဏ်ကိရိတာတွေကပါလာတယ်တဏှာဖယ်လိုက်ရင်လည်းဉာဏ်ကိရိတာတွေကဖယ်ပြီးသားဖြစ်တယ်အဲ့တော့ဒိဋ္ဌပฏิပဒါအဆိုတာဘဝဒုက္ခတွေကလွတ်မြောက်ဖို့အတွက်မပြောင်းလဲတဲ့ရိုးရှင်းတဲ့ရဗုဒ္ဓရဲ့တခုတည်းသောခြင်းစဉ်ကြီးပါပဲဧကယနောယမခောလို့ဆိုရဲဒီခြင်းစဉ်ဟာလည်းပဲကိရိတာဖယ်ရှားတဲ့ခြင်းစဉ်ပဲဖြစ်ပါတယ်ဒါကြောင့်မို့ဘုရားဝါသာရိအနေနဲ့နေပါရောကြောင့်အချင်းကိုကျင့်ပြီးဆိုရင်ကိရိတာတွေကိုအစင်းစဉ်ဖယ်ရှားသွားဖို့လိုအပ်တယ်ကိလေသာကြောင့်ဖြစ်ပေါ်လာတဲ့ကာယကံတောင်းကျက်မှုဝစီကံတောင်းကျက်မှုကိုသီလနဲ့ဖယ်ရှားလိုက်ထိမ့်ချုပ်ပေးတာအဲ့ဒါထိမ့်ချုပ်ပြီးတဲ့အခါမှာရှင်ွင့်နှလုံးထဲပါကိလေသာဖြစ်မလာအောင်တတိနဲ့မျက်စိတကနားတကနှာခေါင်းတကလျှာတကกายตกามนตกาလို့ဆိုတော့အာယုန်ဒီဝိညာထွက်ရသုံးမဟုတ်စိတ်ကအာယုန်နဲ့ဆက်သွဲ့ရအဲ့ဒီတကားပေါက်တွေကိုစိတ်နဲ့အာယုန်နဲ့ဆက်သွဲ့တဲ့အခါမှာကိလေသာပါမလာအောင်စစ်ထုတ်ဖို့လိုမှတော့အာယုန်ကိုမဝင်အောင်တားတာမဟုတ်ဘူးအာယုန်ပေါ်မှာစိတ်ကတွေ့တာလည်းလောဘမဖြစ်ဘူးမုန်းတိတဲ့ဒေါသမဖြစ်ဘူးအဲ့ဒါကိုစစ်ထုတ်တာ
နော်တကားဆိုတာကတော့ဝင်သူထွက်သူကတော့အသုံးပြုရမှာပဲတကားကပိတ်ထားလို့တော့မရဘူးအဲ့ဒီအခါမှာစစ်ဆေးပြီးတော့ဝင်သင်းတဲ့ပုဂ္ဂိုလ်ဝင်ရမယ်မဝင်သင်းတဲ့ပုဂ္ဂိုလ်မဝင်ရဘူးဘသူတွေကိုဖယ်ရှားမှာလဲဆိုရင်စိတ်ထဲမှာအာယုန်နဲ့ပတ်သက်ပြီးတော့ဖြစ်ပေါ်လာတဲ့လောဘဒေါသဒီကိလေသာတွေမဝင်အောင်ထိမ့်သိမ့်တာကိုဣန္ဒြိယသူကုဋ္ဌတော်ရောလို့နံပါတ်1ကျင့်စဉ်ကဒါသီလကိုအထောက်အကူပြုတဲ့ကျင့်စဉ်ပဲတတိနဲ့ထိမ့်သိမ့်ဆောလျှောက်တာအဲ့တော့တရားကျင့်နေတဲ့ပုဂ္ဂိုလ်တွေကအဲ့ဒါကိုမထိမ့်သိမ့်ပဲနဲ့တရားပဲထိုင်နေဆိုပြီးတော့ထိုင်နေလို့မရဘူးနော်တတိထားဖို့ရကအချိန်မရွေးကိုမျက်စိဖွင့်လိုက်တာ ਨੇ အဆင်အယုံတွေဝင်လာမယ်နားဆွန့်လိုက်တာ ਨੇ အတန်တွေဝင်လာမယ်ဝင်လာတဲ့အဆင်အယုံအတန်အယုံဒီပုံမှာစောင့်ကြည့်ရမှာပါတော့ဆိုအဲ့ဒီပုံမှာစိတ်ကလေးကစိတ်ကလေးလို့ဆိုပါစို့စိတ်ထဲမှာတဏှာဖြစ်လာသလားတဏှာဝင်ပူးလာသလားသို့မဟုတ်မကြည်တတ်တဲ့ဒေါသဝင်ပူးသလားအာယုံလာလို့ရှိရင်ကိုကြိုက်ရင်လောဘမကြိုက်ရင်ဒေါသဒီလိုလာတာကိုအဲ့တော့လောဘဒေါသမဖြစ်အောင်တတိယနေပြီးတော့သူတို့ထိမ့်သိမ့်ပြေးနေတာအဲ့တော့ထိုင်းနေတာပဲဖြစ်ဖြစ်သွားနေတာပဲဖြစ်ဖြစ်အိတ်နေတာပဲလျောင်းနေတာပဲဖြစ်ဖြစ်လျောင်းထိုင်ရသွားဣရိယာပုတ်၄ပါးလုံးမှာအာယုံနေရာကိုဒီဒွါရတွေနဲ့လာရောက်ပြီးတော့ဆက်သွယ်နေကြတာဖြစ်လို့ဆက်သွယ်နေတဲ့အချိန်တိုင်းအချိန်တိုင်းကိုတတိထားပြီးတော့စောင့်ကြည့်နေတာအိန္ဒိရိယသူကုတ်တတော်တာလို့ခေါ်တယ်။အဲဒီမှာတတိလေးကလွတ်သွားလိုက်တာနဲ့တပြိုင်နက်နှစ်သက်စရာအာယုံဆိုရင်လောဘဝင်လာပြီ။မကြိုက်တဲ့အာယုံဆိုရင်ဒေါသဝင်လာတယ်။အမှန်မသိဘူးဆိုရင်မောဟကတိတ်တိတ်လေးဝင်သူကုတ်တတော်ဒီပုံစံကိုပြောတာအဲ့တော့ဒီနှစ်ခုနဲ့တည်းမဲ့လောကမှာအတော်ကိုကောင်းတဲ့လူကောင်းသူကောင်းလို့ဆိုရတဲ့အဆင့်မျိုးကိုရောက်သွားပြီလောကတော့ထိမ့်နိုင်ပြီဆိုရင်လူတွေမှာဟာတကယ်လူတော်ပဲတကယ်လူကောင်းပဲထီးတဲ့အဆင့်နေတာတောင်မှပဲကိုချင်းသီလလေးကောင်းတာတော်မသူတို့အားကိုမညှင်းဆဲတာမနှိမ့်ဆက်တာမစော်ကားတာဆိုတာလေးတွေကိုကြည့်ပြီးတော့လူကောင်းလို့သတ်မှတ်နေချပြအခုဟာကတော့လူကောင်းတဲ့မှာတကယ်ကောင်းတဲ့ပါဖက်ဖြစ်တဲ့တကယ်လူကောင်းပဲသီလသမ္ပန္နောဆိုတဲ့နံပါတ်1အချက်နဲ့ပြည့်စုံမယ်အိန္ဒြိယသူကုဋ္ဌတော်ရာဆိုတဲ့ဒုတိယအချက်နဲ့ပြည့်စုံမယ်ဆိုတကယ်လူကောင်းဖြစ်သွားတယ်တကယ်သူရောဇင်ဆိုတာအဲ့ဒီကျမှသူရောဇင်လို့ပြောကာယကံဝစီကံလည်းလုံယုံနေစိတ်ကိုလည်းထိမ့်သိမ့်ထားတယ်သို့တော့မပွေးခပိုက်ပိုက်ထားသလိုသူ့ရင်ထဲမှာတော့ကိလေသာတွေကရှိနေသေးတယ်သူ့လုပ်ငန်းဟာမပြီးသေးဘူးလို့ပြောအဲ့ဒီရင်ထဲမှာရှိနေတဲ့ဆိုလိုတာကတော့အဲ့ဒီကိရဒါရီဟာ positive ဖြစ်နေတယ်လို့ပြောကြပါစို့အဲ့ဒီ positive ဖြစ်နေလို့ရှင်အနေကြီးကအချိန်ပြေးလာနေနဲ့ negative ဖြစ်အောင်လုပ်ရမှာခဏခေတ်ကတော့ coronavirus covid-19 ခေတ်မှာဆိုရင်တော့ဒီစကားနှစ်ခုကရှေ့တန်းရောက်လာ positive နဲ့ negative ဆို negative ဆိုရင်လူတွေကဝမ်းသာနေကြတယ်တကယ်ရတော့ကိလေသာ negative ဖြစ်မှဝမ်းသာရမှာပို့ပြီးတော့နော်ကိုယ့်ရင်ထဲမှာကိလေသာတွေကဒီကိုဗစ် negative ဖြစ်ပေမဲ့လို့ကိလေသာတွေ positive ဖြစ်နေသေးတယ်ဆိုတာကိုသတိထားဖို့လိုအပ်တယ်အဲ့ဒီကိလေသာတွေ positive ဖြစ်အောင်တို့တွေကပို့ရေးချီးနေတယ်ဟုတ်ပြီဒီချင်းစင်တစ်ခုနဲ့အတော်တန်ထိန်းချုပ်ထားလိုက်ထိချုပ်တာပြီးတော့နောက်ထပ်ဝင်ပေါက်တစ်ခုကအရေးကြီးတဲ့ဝင်ပေါက်တစ်ခုကပါတော့ဆိုတာနံပါတ်3မှာအဲ့ဒီဝင်ပေါက်ပိတ်ဖို့
သူကြတော့ပညာနဲ့အသုံးချရမှာဖြစ်တယ်တတိနဲ့တည်းမရပညာနဲ့ပါအသုံးချဖို့အဲ့ဒီနံပါတ်3ခြင်းစဉ်ကိုဒီကနေ့ရှင်းပြီးတော့ပြောအောင်ဘောဇနီမတ်တင်ယူဟောတိဘောဇနီစားတုံးတဲ့အစာအာဟာရအစာအာဟာရကိုစားတုံးတဲ့အခါမှာမတ်တင်ယူအတိုင်းအတာပမာဏကိုသိသူဖြစ်ရမယ်မတ်တင်ယူဟောဒီအတိုင်းအတာပမာဏသိသူဖြစ်ရမယ်ဒီချက်ဆိုတို့တွေရနေစင်နေအမြအစာစားနေကြရတယ်အစာမစားရင်လည်းအသက်ရှင်မှာမဟုတ်ဘူးအစာနဲ့မကင်းနိုင်ကြဘူးဒါကြောင့်မို့ဘောဇနီမတ်တင်ယူစားတဲ့တောက်တဲ့အခါမှာပမာဏကိုသိသူဖြစ်ရမယ်ဆိုဘယ်လိုသိသူဖြစ်တယ်လဲဆိုတော့အဓိပ္ပာယ်ရှင်းနေဖို့လိုအပ်တယ်ပေါ့အဲ့ဒီအမှာရှင်အနန္ဒရှင်းပြတာလေးကိုပထမပြောအောင်ပါဠိတော်တွေထဲမှာလည်းပဲဒီတိုင်းပဲရှင်းပြတယ်အစာစားတဲ့အခါမှာအတိုင်းအတာပမာဏကိုသိတယ်ဆိုတာဘာပြောတာလဲလို့ဆိုအကျိုးအပြစ်ကိုစဉ်းရင်စဉ်းစားပြီးကိုယ့်ရင်ထဲမှာရာသတဏှာကစတဲ့ကိလေသာတွေမဖြစ်အောင်စားတတ်တာကိုဘောဇနီမတ်တညူတာလို့ခေါ်တယ်မတ်တညူလို့ခေါ်တယ်တော့ဝိတ္တမဆိုလို့စာလျှော့စားတာပြောတာမဟုတ်ဘူးတော့ဝိတ္တမဆိုလို့စာလျှော့စားတာမျိုးဒါပြုတ်ပြောတာမဟုတ်ဘူးအတိညာနဲ့စားပါလို့ဆိုလို့တယ်မတ်တင်ညူဆိုတာသိရသိတယ်ဆိုတာဒီကိုယ်စိတ်ထဲမှာအစာနဲ့ပတ်သက်ပြီးတော့ကိလေသာမဖြစ်အောင်သိရမယ်လို့ဆိုလို့တယ်ဆိုလို့ရဖြစ်ဖြစ်ဖြစ်သိနေရသိအောင်လုပ်အောင်သိအောင်လုပ်ပြီးကိလေသာမဖြစ်အောင်စားရမယ်ဒီလိုဆိုလို့တယ်နော်အဲ့ဒီမှာအခြေခံကြကြအနေစားပြီးတော့ရှင်းပြတာလေးလက်ရှိဒီမှာတော့ပစ္စဝေခဏဆင်ញင်ပြီးတော့စားတယ်ဆိုတော့စားပုံစားနည်းလေးကိုပြောပြပဋိသင်္ခာယောနိသောအာဟာရအာဟာရေတိဆိုတဲ့စကားစားယဘုရားရဲ့တပိတာဝကဟာအာဟာရကိုစားတဲ့အခါမှာမှန်ကန်တဲ့အကြောင်းတရားတွေနဲ့ဆင်ញင်သုံးသက်ပြီးတော့မှန်မှန်ကန်ကန်ဆင်ញင်သုံးသက်ပြီးတော့အစာစားတယ်ဆင်ញင်သုံးသက်မှုဆိုတာအဓိကဘာလို့ပြောရတော့ဆိုရင်အစာဘာလို့စားရတော့အချင်းညုတ်ပြောမယ်ဆိုရင်အစာကိုငါတို့ဘာလို့စားရတော့ခန္ဓာကိုယ်တည်တံ့မှုတရားဓမ္မကျင့်သုံးနိုင်မှုအဲ့တော့အဓိကညီမချက်ကတရားတရားမှကျင့်သုံးနိုင်ဖို့ကုသတရားပြုလုပ်နိုင်ဖို့ဟာဒါအဓိကဖြစ်တယ်ဒါအစားစားခြင်းရည်ရွယ်ချက်နောက်ရွရွလေးပြောတဲ့ရည်ရွယ်ချက်ကတော့ဘာလို့ဆိုအစားမစားရရင်သူဟာအသက်မရှိဘူးအဲ့တော့အသက်ရှိတည်တံ့ပြီးကောင်းတဲ့အလုပ်တွေလုပ်နိုင်ဖို့ဆိုတာဒါဒီအစားစားခြင်းရည်ရွယ်ချက်ကဘာလို့ဆိုအသက်ရှိဖို့အသက်ဘဝမှာရပ်တည်နိုင်ဖို့အတွက်စားတယ်ယတ္တိဘုရားအဲ့ဒီယတ္တိဘုလို့ဆိုတာဟာအစာကနေအထောက်ကူပြုတယ်ဆိုတော့အကျိုးတရားကိုဆင်ញင်သုံးသပ်ပြီးတော့စားခြင်းပဲဖြစ်တယ်နော်အဲ့လိုဆင်ញင်လိုက်ရင်ဘာဖြစ်တော့ဆိုရင်ခြိုက်လို့စားတာမဟုတ်ဘူးဝါခြင်းလို့စားတာမဟုတ်ဘူးလှခြင်းလို့စားတာမဟုတ်ဘူးခန္ဓာကိုယ်အစာမစားရင်အသက်ရှိနိုင်ဘူးစားစားမှအသက်ရှိပဲဆိုတော့ဒီရွေချက်ဟာအမှန်တမ်းမှရိုးရှင်းပြီးတော့အကျိုးသက်ရောက်မှုများစွာရှိတယ်။ဘလောက်ထိအောင်အကျိုးသက်ရောက်တော့ဆိုရင်အေးအစာမစားရင်သက်မရှင်နိုင်ဘူးအစာစားရမယ်။ပြီးတော့ကိုယ်မှာတဲ့တာစားမှကျန်းမာမယ်။ဟောဒီဟာလေးတွေသိတာကစားပြီးဘလောက်ရိုးရှင်းအဲ့ဒီရိုးရှင်းတာဟာဘာမှဒီအတွေးလေးကဘာမှအကျိုးမပြုတ်ဘူးလို့ထင်ကောင်းထင်လိမ့်မယ်။များစွာအကျိုးပြုတယ်လောကလူတွေကြည့်ကြိုက်လို့စားတဲ့တဲ့မတဲ့တဲ့ကြိုက်ကြိုက်လို့စားကြိုက်ရင်တဝါတပြေးစားကြတယ်မကြိုက်ရင်လက်တော့မကြည့်ဘူး
မကြိုက်ရင်ကြိုက်တဲ့အစာရှာစားတယ်တက်ရှိဖို့မဟုတ်တော့ဘူးရှာပေါ်မှာအရသာခံမှုဖြစ်သွားကြီးနေရည်ရွယ်ချက်ကပြောင်းသွားတယ်ဒါရှာလူတွေအစာစားနေတာဘာအတွက်စားနေကြတာတော့ဆိုတက်ရှိဖို့စားတယ်ဆိုတော့အကျိုးကိုကြော်လွန်ပြီးတော့ဘာအတွက်စားနေကြတာလဲကြိုက်လို့စားတာအရသာခံခြင်းလို့စားတာမျိုးစုံအဲ့တော့ဘာတွေဖြစ်လာတော့ဆိုအစာကိုအမျိုးစုံတွေချဲ့လာပြီးတော့ချက်ပြုတ်တဲ့နီးတွေနဲ့ recipe တွေအများကြီးဖြစ်လာပြီးတော့เนาะခွိစိန်တွေကိုကိုလူမျိုးချက်တဲ့ဟာတွေမကောင်းသူများလူမျိုးချက်တဲ့အစာအစာကဘာမှအစာအစာတွေအများကြီးတွေဖန်တီးလာကြတယ်ဖန်တီးလာကြအဲ့ဒါတွေကစမ်းမအေးအတွက်ဖန်တီးတာမဟုတ်ဘဲနဲ့လူတွေရဲ့တတ်မဲ့မှုအတွက်ဖန်တီးတာတွေများဖန်တီးလာကြခဘာလှည့်ပြီးတော့ကောင်းတဲ့အစာတွေစားနေကြအဲ့တော့အသက်ရှင်ဖို့စားတယ်ဆိုရရွေးချက်တယ်ကြော်လွန်နေတယ်လို့သူပြောရားစွာကြော်လွန်သွားပြီအဲ့တော့များစွာကြော်လွန်တော့ဘာဖြစ်လဲဆိုတဏှာတွေတိုးပွားလာရာသတဏှာတွေတိုးပွားတဏှာတွေတိုးပွားတော့ဘာဖြစ်လဲကိလေသာတွေတိုးတာပေါ့ကိလေသာတွေတိုးလို့ရှိရင်ခုနကိလေသာကိုရှော့ချဖို့ဖယ်ရှားဖို့ဆိုတော့ကျင့်စဉ်ကနေလမ်းလွဲသွားပြီလမ်းလွဲသွားရင်မိစ္ဆာပฏิပဒါခေါ်တာပဲနော်မိစ္ဆာပฏิပဒါခေါ်တာပဲဘုရားရဲ့ကျင့်စဉ်ကနေလမ်းချော်သွားတယ်ဒီအစာလေးတစ်ခုကနေမဲ့ဒါလမ်းချော်သွားတယ်ဒါကြောင့်မို့လို့အစာစားတဲ့အခါမှာသူကအစာအာဟာရပေါ်မှာမဲ့မဲ့မောမောမရှိပဲကိလေသာကလွတ်မြောက်တဲ့အသိပညာနဲ့စားရမယ်လို့ပါဠိတော်တွေထဲမှာကြတော့ရှင်းရှင်းလေးပြောဟောထားတယ်နော်ရှင်းရှင်းလေးဟောတာသူကဒါယဟန်နေရင်ကျင့်မှာမဟုတ်ဘူးအလုံးနဲ့သက်ဆိုင်တဲ့တရားတော်တွေပဲသောတံပိဋကပါတံဒီမရှိမပတိဝရာမရှိမနိကေပါဠိတော်မှာလာတဲ့စကားပိုက်ကလေးတစ်ခုကအဂတိတော်တဲ့အာရပေါ်မှာမမမောမောမရှိဘူးတဲ့အမုန်းစီတော်ကြိုက်လုံးလို့တဲ့တဲ့မတဲ့တဲ့တွေးဝေးမိမောစိတ်နဲ့စားတာမဟုတ်ဘူးတဲ့အနိသောပံတော့ခိလိတာရဲ့လွှမ်းမိုးထားမှုကိုခံရတဲ့စိတ်နဲ့စားတာမဟုတ်ဘူးအာဒီနဝဓတဝီအစာစားလိုက်လို့ရှိရင်ဒီအစာရဲ့အပြစ်ကကိုစားလိုက်တဲ့အစာဟာအာရိပတိကူလတင်ညာရှုတော်ကနေကြီးလိုက်လို့ရှိရင်လက်နိုင်လိုက်တဲ့အချိန်ကစပါဇာတ်ထဲထည့်လိုက်ကြတဲ့ဒီအစာဟာမတန်ရှင်းတော့သူများကြွေးလို့မရတော့ပြဿနာဝါပြီသူများကြွေးလို့မရတော့ဒီအစာရဲ့တန်ရှင်းလက်ဆက်မှုတွေကခဏလေးပဲရှိတယ်နော်ပြဿနာထည့်လိုက်ပြီးတဲ့နောက်မှာခြေကိုးပေါက်တော်တာကထွက်လာသများတွေဟာအကုန်လုံးယွန်စရာတွေရေးဖြစ်ကုန်စားတော့ကတော့အများလည်းမှာပျော်ပျော်ပါပါခံခံနာနာစားကြတယ်အဲ့ဒီအစာတွေအချိန်တန်လို့ไผเท่อ่ะนี่พี่เปลี่ยนทุบพี่ซ้นเปลี่ยนมั้ยสรแล้วเฉยจ้ะတော့ต้วยเล่ลีเด้มาเตี่ยวแท้เฉ็ดทุบพี่တော့ซ้นเปลี่ยนจ้ะยาละได้รสักกูฉีไล่มั้ยสรุษิถ้าอาดินัวงารู้ซ่าได้อสาหาริเยอเป็ดนาสาริบาล่ะย้วนเสียริบาล่ะสรอาหาริปฏิกูลติเนาะเอ้อก็ပြောดาอาดินัวตัตตาวีဖြစ်ပေါ်လာတဲ့အစာအာဟာရရဲ့တက်တန်းလေးရလေအမတမတိုးတယ်ပါးစပ်ထဲရောက်သွားကလေးကသူများပြေးလို့မရတော့ဘူးဖိုက်ထဲရောက်ပြီးတော့ချိန်တန်လို့စွန့်ပြေးရပြီဆိုတဲ့အချိန်မှာအလုံးကယွန်ရှာကြတဲ့အနေထားမျိုးရောက်သွားတယ်ခန္ဓာနာနာခမကြီးတွေထဲမှာခုံရှိသေးရှိပုံကိုယ်တွေခြားထဲမှာစားထားတဲ့အစာတွေဟာနောက်ကြတော့တိတ်တိတ်ပုံပြီးတော့တယောက်တည်းဆွန့်ပြရတဲ့အနေထားပြီးရောက်သွားတယ်ဆိုတော့ဒီအစာဟာဘလို့လုတ်ပြီးတော့နေသက်ဆရာကောင်းတယ်လေအဲ့တော့ तू မစားလို့လည်းမဖြစ်ဘူး तू စားတာက
ခန္ဓာကိုအသက်ရှိဖို့တည်တတ်ဖို့အင်အားရှိဖို့ဆိုတဲ့ရည်ရွယ်ချက်လေးရတာမှန်ကန်တဲ့ရည်ရွယ်ချက်လေးပဲအဲ့ဒါလေးနဲ့လည်းစအောင်အဲ့ဒါကိုပြောတာဒီအာဒီနဝထတ်တော်ကြီးနောက်ဆုံးကနေတရဏပညောတဲ့ကိလေသာကဘလို့ထွက်ရမယ်ဆိုတဲ့ထွက်ကြောင်းလမ်းကိုသိတဲ့ပညာကိုနေတရဏပညာလို့ခေါ်တယ်။နေတရဏပညောပရိဘုံစတိအဓိကတော့အဲ့ဒါစားတဲ့အပေါ်မှာဖြစ်ပေါ်လာနိုင်တဲ့ရတတဏအစာကောင်းပေါ်မှာမက်မက်မောမောစားတဲ့ရတတဏကိုငါတို့ကဖေရှားမယ်အဲ့လိုသိတာကိုနေတရဏပညာလို့ခေါ်တယ်။အဲ့ဒီပညာနဲ့စာရမယ်လို့ဆိုလို့။ဘာသာမှပြည့်ကြည့်မယ်ဆိုရင်စာရတော်မှပဲဟိုချုပ်ချယ်တယ်လို့ထင်ကောင်းထင်နေမယ်။မဟုတ်ဘူးကိလေသာဖယ်ရှားဖို့ရှင်တွေက positive ဖြစ်နေတယ်ကိလေသာတွေ negative ဖြစ်ဖို့ဆိုရင်တော့ဒါလောကလိုအပ်တယ်ပေါ့။ဘုန်းကြီးတို့တွေဒီတိုင်းနေမယ်ဆိုလို့ရှင်အစာအာဟာရတစ်ခုတည်းနဲ့ဒုက္ခရောက်သွားကြတာအများကြီးပဲလေ။ကျမရေးထိခိုက်တဲ့အစအသက်ဆုံးရှုံးတယ်ကိလေသာတိုးပွားပြီးနောင်မှတန်တရားမှဆင်းရဲဒုက္ခတွေနဲ့ဘဝစက်သိမ့်မကောင်းတာတွေဓာဒီဘောစနေအစာအာဟာရနဲ့ပတ်သက်လာတဲ့အကျိုးဆက်တွေသာဖြစ်တယ်ဆိုတာအလေးနဲ့ထားပြီးတော့ဆင်ခြင်စမ်းသပ်ကြည့်ရသတနာကိုအကြောင်းပြုပြီးတော့မတည့်ဘူးဆိုတဲ့အစာလဲစားမယ်ပြီးမှဆေးတော့မယ်အတွေးတွေဝင်လာပုံချိဟောတချို့ကြတော့ဝါဝါစားပြီးသေးမယ်ဆိုတဲ့လူတော်ရှိဘဝကိုတော့အဆုံးသတ်နိုင်တော့အောင်သူကပြင်းထန်ဒီဘဝပြင်းထန်တယ်ဒီဘဝတွေရက်တော့မှာမဟုတ်ဘူးဒီတဏဘဝစတဲ့လိုက်ပြီးတော့ဒုက္ခပေးမှာဖြစ်တယ်ဟောအဲ့ဒီသဘောလေးတွေကိုဆင်ခြင်ပြီးတော့ဒီအာဟာရကိုမိွေသုံးဆောင်အောင်မှာဖြစ်တယ်လို့ရှင်းနေနေရှင်းပြပုံလေးကိုကြည့်ရအောင်အာဟာရကိုစားတဲ့အခါမှာတဲ့မထားရမယ့်ရည်ရွယ်ချက်၄မျိုးဒါမှန်ကန်တဲ့ရည်ရွယ်ချက်ရှိဖို့လိုအပ်တယ်ပေါ့။ဘာနဲ့ဘာကြောင့်ခုဒီကနေ့ခေတ်ကမ္ဘာကယောဂကိုဗစ် -19 ဖြစ်နေတဲ့အချိန်လေးမှာကြည့်ဘာကြောင့်မစတာနော်တခေါင်းစီပါဇက်ကဘာကြောင့်တက်ဘာကြောင့်လက်ဆေးရတယ်လဲဘာကြောင့်တုံးနဲ့တူရောရောနော်နော်မနေပဲနဲ့ခက်ခွာခွာနေရတယ်လဲအဲ့ဒါဘောပဲတော့ကမခုဆက်အောင်လို့နေတဲ့ဘောပဲအဆန်စားတဲ့အခါမှာလည်းပဲအဲ့ဒါလို့မခုဆက်အောင်ဆောင်ရမယ့်ဟာနဲ့ဆောင်ရမယ့်ဟာနှစ်ခုရှိတယ်။အဲ့ဒီမှာရှင်နန္ဒကရှင်းပြတာလေးကနေဝတဝါယတို့ပြောဖို့ပါဖို့အားကစားလုပ်ဖို့စားတာမဟုတ်ဘူး။ခရံကိုတည်တတ်ဖို့စားတယ်။နမရယမန်ရစ်ဖို့စားတာမဟုတ်ဘူး။နော်ခန္ဓာကိုယ်ဗလာတောက်လာအောင်စားတာမဟုတ်ဘူးနော်အပြိုင်မှုစားတာမဟုတ်ဘူးနမန္တနာယအသားရည်ဆုပ်ပြည့်ပြီးဖြိုးပြီးတော့အလှတိုးအောင်စားတာမဟုတ်ဘူးနဝိဝုဒနာယတင်းတော့တင်းတယ်တစားဆင်းမှုစားတာမဟုတ်ဘူးလို့ဒါရိုးရိုးလေးရှင်းရှင်းလေးရက်ဆော့ဗျာရှင်းရှင်းလေးဒီတုတ်တန်နေမှာဒီတိုင်းပဲဖွင့်ဆိုတယ်အများလားညမလိုလေရှိတာဒီမှာဆိုလို့ရှိကြပါတယ်ဤသည့်စာဝဲအမဲမဲကိုမြူးရယ်မှန်ကြွလှပရေးစင်ပြဖြိုးခြင်းငါမသုံးပါဘူးဆိုတာအဲ့ဒါပြောနော်မသုံးပါဘူးအဲ့ဒါလေးအတွက်ရည်ရွယ်ပြီးတော့စားတာမဟုတ်ပါဘူးဆိုတာဒီမှာပါဠိတော်မှာဒီဝါတဝါယမြူဖို့ပြောဖို့ကစားဖို့မယိနာမရယမယိဖို့နမန္နရယအလှဆင်ဖို့နဝိဝဒနာယ
အသားရည်ပြည့်ဖြိုးဖို့ဆိုတာမျိုးတွေတရားတွေအတွက်စားရမဟုတ်ပါဘူး။ဘာအတွက်စားရတော့ဆိုရင်ယာဝတိဝအိမတကာသထိတိယယပနာယဘဝဟာတက်ရှိနေမှာယက်တည်နိုင်တာဖြစ်တယ်။အဲ့ဒီအသက်ဆက်ပြီးတော့ယက်တည်နိုင်ဖို့ဝိသုပရတိယဗြဟ္မစရိယဒုက္ခယပင်မခန္ဓာကိုယ်ပင်မမှုမရှိဘဲနဲ့ညသောခြင်းကိုချက်နိုင်ဖို့ဒါတော့ယဟန်နေ့ကိုရည်ရွယ်ပြီးတော့လောက်တာဆိုတမအားဖြင့်ပြောမယ်ဆိုလို့ရှိရင်အေးအတ္တဟိတပရဟိတကိုယ်အကျိုးသူအကျိုးတိုင်းပြည်အကျိုးလူမျိုးအကျိုးမိသားစုအကျိုးဆိုတဲ့အကျိုးစီးပွားတွေကိုဆောင်ရွက်နိုင်ဖို့ဘယ်မှာမှာဟောဆောင်ရွက်နိုင်ဖို့လို့ဆိုရဲဒါထားမယ့်ရည်ရွယ်ချက်လေးတွေထားမယ့်ရည်ရွယ်ချက်လေးတွေကိုတို့ပြခန္ဓာကိုယ်တည်တံ့ကြောင်းဖြစ်တဲ့ဇီဝိတ္တတွေဟာမြတ်မြတ်တာတာအသက်ဆက်နိုင်ဖို့ဝိညာဉ်သူပါရတိအမစားရလို့ရှိရင်ဆာလောင်ပြီးတော့ပြန်မဆင်းရဲမယ်အလုံးလုံးနိုင်မှာမဟုတ်ဘူးအဲ့တော့ပြန်မဆင်းရဲမှုမရှိပဲအလုံးလုံးနိုင်အောင်စားတယ်နောက်စားခြင်းကြောင့်ဒီတတိပြုရမယ့်ဟာဘာလို့ဟုတ်တယ်ဒီရွယ်ချက်နဲ့စားတာမှန်တယ်ဒါပေမဲ့လို့မစားခင်ကရှိတဲ့ဝေဒနာစားလို့ဖြစ်တဲ့ဝေဒနာဆိုတာ2မျိုးဖြစ်လာမစားရင်လည်းဝေဒနာဖြစ်မယ်စားရင်လည်းဝေဒနာဖြစ်မယ်မစားလို့ဖြစ်နေတဲ့ဝေဒနာပါတော့ဆိုစားလောင်မွတ်သိချင်း gastric ထွက်တာတို့ပါတော့ပေါ့နော်ခုကိလို့ပြောရင်တော့အဲ့တော့ gastric ပေါ့ဒီအစာအိမ် acid လောင်ခံရမယ်မစားခြင်းကြောင့်ဖြစ်တဲ့ဝေဒနာကိုဝေဒနာဟောင်းလို့ခေါ်တယ်။နောက်တနည်းအိဗယ်ဖွင့်တာကတော့ဝေဒနာဟောင်းဆိုတာအတိတ်ကံကြောင့်ခုခန္ဓာကိုယ်မှာဖြစ်ပေါ်လာမဲ့ဝေဒနာဟာကံတစ်ခုတည်းနဲ့ဒီကံတစ်ခုတည်းကနေပြီးတော့ဒီယောဂဝေဒနာကိုမဖြစ်စေနိုင်ဘူး။လက်ရှိမတည့်တာစားခြင်းဆိုတဲ့အာဟာရနဲ့ပေါင်းစားလိုက်မှဒီယောဂဝေဒနာဖြစ်တယ်အဲ့တော့မတည့်တာမစားဘဲနဲ့ရှောင်းလိုက်ခြင်းအပြင်ကံကသူ့တစ်ခုတည်းအလုံးလုံးလို့မရနော်ကံကအကျိုးပေးခြင်းကိုလုံးလုံးလို့မရဥပမာမဲ့လူတယောက်ဟာတေးရမဲ့ကံပါပဲမဲ့တို့သူတို့ခင်မှာလိမ်မြန်မရှိဘူးဆိုရင်လိမ်မြန်ပြတ်ကြပြီးတေးတာမရှိဘူးပေါ့ဆိုလိုတာတစ်ခုနဲ့ပေါင်းဆက်မှဖြစ်တာနော် accident ဆိုတာပေါင်းဆက်လာအတိတ်ကံနဲ့ဒီဖြစ်တာနဲ့ပေါင်းဆက်အဲ့တော့ပုရဏဝေဒနာဆိုအဲ့လိုမျိုးလေဆိုလိုတဲ့ပေါ့။နဝိသဝေဒနာဆိုဒီစားလိုက်လို့ရှိရင်သူကအတိုင်းအတာတစ်ခုနဲ့မစားဘဲနဲ့ပိုစားလိုက်လို့ရှိရင်သူကဘာဖြစ်လာတော့ဆိုအနည်းဆုံးနေထိုင်မကောင်းဘိုက်အင်းလာတယ်ဘိုက်တင်းတယ်ဆိုတာဒါအသိဖြစ်လာတဲ့ဝေဒနာအစာမကြေတာဖြစ်လာနိုင်တယ်။အဲ့တော့စားတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာဝေဒနာဟောင်းလည်းမဖြစ်စေရဘူးဝေဒနာအစ်စ်လည်းမရစေရဘူးဆိုတဲ့ဆင်ញံတုံတရားနဲ့စာဖို့ဆိုတော့ပြတာအဲ့တမှာတိကျသေးကြတယ်ဝေဒနာဟောင်းလည်းမဖြစ်စေနဲ့ဝေဒနာအစ်စ်လည်းမဖြစ်စေနဲ့မတည့်ရာစားခြင်းအဖြစ်ယောဂဝေဒနာတွေကံကြောင့်ဖြစ်လာတဲ့ယောဂဝေဒနာတွေကဝင်လာနိုင်တယ်မတည့်တဲ့အစာအာဟာရစားလို့ရှိရင်ကံကအကျိုးပေးဖို့အခွင့်သာလားအဲ့ကြောင့်မို့ဝေဒနာအသိလည်းမဖြစ်စေရဘူးယတရာသမေဘဝိတ္တိအနာဝိဇ္ဇတာသဖာသူရတော့ဆိုယတရာဆိုတာနေလို့ထိုင်လို့သွားလို့လျှောက်ထိုင်ရသွားဣရိယာပုတ်၄ပါးဘဝကြီးမှာလူတွေရဲ့ကိုယ်ကာယလည်ပတ်နေတာဟာသွားလိုက်လျှောက်လိုက်ထိုင်လိုက်အိပ်လိုက်စသဖြင့်ဒီဣရိယာပုတ်၄ပါးနဲ့လဲပတ်လို့ရတာဣရိယာပုတ်တစ်ခုတည်းနဲ့နေသူကမဖြစ်နိုင်เนาะမဖြစ်နိုင်ထိုင်းကြီးနေလို့လည်းမရဘူးအိတ်ကြီးနေလို့လည်းမရဘူးသွားကြီးနေလို့လည်းမရဘူးလျောင်းထိုင်ရသွားဣရိယာပုတ်၄ပါးမြတ်တောင်နေတော့ယတရာလို့ခေါ်တယ်အဲ့ဒီကျမဘဝကဆက်နိုင်တယ်ညို့ဆိုပြိုကျပြိုလဲသွားနိုင်တယ်ခန္ဓာအိတ်ကြီးကအနဝိသတ္တာသာဖာသူရတော့စာ
ကိုစားတဲ့အစားဟာပြစ်ကင်းတာဖြစ်ပြစ်ကင်းတဲ့အစားဒါကတော့ခြုံငုံပြီးတော့ပြောလိုက်တော့ပြစ်မရှိတဲ့အစားနဲ့နောက်ဆုံးမှာအစာအာဟာရရဲ့အထောက်အကူရတဲ့အခါမှာဖာသူဝိဟာရလှုပ်လှုပ်ကင်လို့ကောင်းတယ်နော်အလုံးလုံးနိုင်တယ်မောပိုင်းခြင်းမရှိဘူးတရားအထုတ်နေတယ်တရားအထုတ်နိုင်တယ်အမေဖေကိုပြုစုရင်လည်းပြုစုနိုင်တယ်အော်ကိုအကျိုးစီးပွားသူများအကျိုးစီးပွားကိုဆောင်ရွက်နေဆောင်ရွက်နိုင်နေဆိုရက်ဒါတွေဟာဖာသူဝိဟာရပဲအဲ့ဒါတွေအတွက်လွယ်လွယ်ကူကူခန္ဓာကိုယ်သုံးချပြီးတော့လုံနိုင်ဂိုင်းနိုင်သွားတယ်လို့ဆိုလို့ရအဲ့တော့ဒီနေရာမှာဒီဝိတ္တိမေကျမ်းကြီးကိုဖွင့်တဲ့ပရမတ္ထမင်းစုသားလို့ခေါ်တဲ့ဝိတ္တိမေမဟာတိကကျမ်းမှာအင်္ဂါရက်တွေကိုပေါင်းပြထားတာရှိတယ်ဒါတော့ဘဟုတုတ္တအနေနဲ့မှတ်ဖို့ပေါ့နော်အခုအင်္ဂါရက်တွေကိုပေါင်းပြထားတဲ့အခါမှာအင်္ဂါ၈ပါးနဲ့ပြည့်စုံတဲ့အာဟာရလို့သူဆိုလို့လူတွေစားတဲ့အခါမှာမထားရမယ့်ရည်ရွယ်ချက်ထားရမယ့်ရည်ရွယ်ချက်အင်္ဂါ၈ပါးနဲ့ပြည့်စုံတဲ့အာဟာရလို့ဒါတော့ပါဠိနဲ့ပတ်သက်ပြီးတော့မှတ်သားခြင်းတဲ့ပုဂ္ဂိုလ်တွေအတွက်ထည့်ပြီးတော့မှတ်သားဖို့ပါနေဝတဝါယပြုလူပြောပါကစားဖို့မဟုတ်ဘူးဆိုတာတစ်ချက်နမတာယမန်ရဖို့မဟုတ်ဘူးဆိုတာတစ်ချက်နမန္တနာယတန်စာဆင်ဖို့မဟုတ်ဘူးဆိုတာတစ်ချက်နဝိဖူဒနာယလဘတင်တယ်မှုဆိုတာမဟုတ်ဘူးဆိုတာဒါတစ်ချက်ဒါကပယ်တဲ့အင်္ဂါအနေနဲ့သူက၄ချက်နောက်တစ်ခုကဣမတကာယတာထိတိယယာပနာယခန္ဓာအသက်တည်တံ့မြတ်တာဖို့ဆိုတာတစ်ချက်ဝိညာဉ်တုပရတိယဗျမစရိယနှုတ်ခါယပင်မမှုကင်းပြီးတော့အလုံးလုံးနိုင်မှုမြတ်သောခြင်းကိုကျင့်နိုင်မှုဆိုတာတစ်ချက်ပုရဏိသဝေရဏပฏิဟင်္ဂါမိနဝိသဝေရဏနောက်ပါတိတမိဝေရဏဟောင်းလဲဖေရှားနိုင်ရမယ်ဝေဒနာအသိကိုလည်းမဖြစ်เสียဘူးဆိုတာတစ်ချက်ယတရာသမေပဝိတ္တိဣရိယပထမြတ်တာပြီးတော့ကျမ်းမာဖို့ဆိုတာဒါတစ်ချက်အလုံးပေါင်းတော့ဒီကဒီထိအောင်ရှစ်ချက်လို့ဒီလိုသတ်မှတ်တယ်နော်နောက်ဆုံးနှစ်ခုကတော့အနဝိဇ္ဇတသဖာသူဝိဟာရောစာဆိုတာတော့စာတုံးကြီးရဲ့အကျိုးကျေးဇူးကိုဖော်ပြတာစားတဲ့အင်္ဂါရထဲမှာမပါဘူးအဲ့တော့ဆိုလိုတာကဒီရှစ်ချက်ခုပြောရတဲ့ရှစ်ချက်ကမထားရမယ့်ရည်ရွယ်ချက်၄မျိုးထားရမယ့်ရည်ရွယ်ချက်က၄မျိုးအလုံး၈ခုလို့ဆိုလိုတယ်နော်မထားတဲ့ရည်ရွယ်ချက်က၄မျိုးထားတဲ့ရည်ရွယ်ချက်က၄မျိုးနှစ်ခုပေါင်းတော့၈မျိုးကိုစားတဲ့အစာဟာအဲ့ထက်မှာဘောင်ဝင်သွားမယ်။ဒါဘောစနေမတ်တညူးဆိုတာအစာရနဲ့ပတ်သက်ပြီးတိုက်တာကိုသိတယ်ဆိုတာဒီဟာဒီအသေးပဲကိုပြောပါတယ်လို့ရှင်နနာဒီလိုဖွင့်ပြ။ရှင်နနာဖွင့်ပြတာဟာသူ့သဘောနဲ့ဖွင့်ပြတာမဟုတ်ဘူး။မြတ်စွာဘုရားဟောသမယလည်းတုတ်တန်နေမှာဒီတိုင်းပဲ။ဒါဗိတကဆပေးမှာတိတိကျကျဆိုထားတဲ့စကားလေးပဲနော်။တိတိကျကျဆိုထားတဲ့စကားလေးအဲ့တော့အစာအာဟာရနိုင်အတိုင်းတာကိုသိတယ်ဆိုတာဘာကိုသိတာလဲလို့ပြောရင်မထားရမယ့်ရည်ရွယ်ချက်ထားရမယ့်ရည်ရွယ်ချက်အသိပညာဖြင့်သိသူဆိုလို့ရတယ်နော်ပညာနဲ့စာမထားရမယ့်ရည်ရွယ်ချက်ထားရမယ့်ရည်ရွယ်ချက်နောက်တစ်ခါစာပေကျမ်းကမှာနာမည်ကြီးတဲ့တီယိုကျော်မှာအထက်ကရာတွေခစ်မှာတော်တော်နာမည်ကြီးခဲ့တဲ့မထေကြီးတစ်ပါးရှိတယ်။မဟာသီဝမထေလို့ခေါ်တယ်။အဲ့ဒီမဟာသီဝမထေရဲ့မိတ်ဆွေချက်ကတပုထူးခြားတယ်။အစာစားတယ်ဆိုတာအဲ့။နော်။အင်္ဂါ၈ပါးနဲ့ပြည့်စုံတဲ့အစာဆိုတာအဲ့။မထားရမယ့်ရည်ရွယ်ချက်၄ပါးကိုဖယ်လိုက်ပါအဲ့။အဲ့ဒါအစားတဲ့ထဲမှာမထားဘူးဆိုတော့ကြွတင်ပြီးတော့ဒီတီးရွက်ချက်မျိုးနဲ့မစားဘူးထားရမယ့်ရည်ရွယ်ချက်၈မျိုးကိုသူကတွက်ပြတာထားရမယ့်ရည်ရွယ်ချက်၈မျိုးကဘာရောလို့ဆိုတော့
ခန္ဓာကိုယ်တည်တမ်းဖို့နော်ဒါတခုအသက်ဆက်နိုင်ဖို့ယာပနာယဒါတခုဝိဟိန်တုပရတိယပင်မမှုကင်းဖို့ဒါတခုဓမ္မစရိယနုခာယညတ်တော်အကျင့်ကိုချက်နိုင်ဖို့ဆိုတာဒါတခုဒါ၄ခုနောက်တစ်ခုကတော့ဥရဏိသဝေရဏပတိဟင်္ဂာမိဝေရဏဟောင်းကိုဖယ်ရှားမယ်နဝေသဝေရဏနာဥပါဒိတမိဝေရဏသစ်ကိုမဖြစ်စေဘူးအဲ့တော့ဝေရဏဟောင်းကိုဖယ်ရှားမယ်ဆိုတာတခုဝေရဏသစ်ကိုမဖြစ်စေဘူးဆိုတာတခုယတရာသမေဘောဣတတိဣရိယပထမြတ်တမယ်ဆိုတာတခုအနဝေသတာအပြစ်ကင်းမှုကိုရရှိမယ်ဆိုတာတခုအဲ့ဒီက၄ခုပေါင်းလိုက်တော့၈ခုဖာသူဝိရောဆိုတာစားခြင်းရဲ့အာနိသင်အကျိုးကျေးဇူးကိုဖော်ပြတယ်လို့ဒီ analyze လုပ်တဲ့အခါမှာဒီပါဠိကို analyze လုပ်တဲ့အခါမှာအင်္ဂါ၈ပါးနဲ့ပြည့်စုံသောအာဟာရကိုစားသုံးတယ်လို့ဆိုတာဒီအသေးပဲကိုဆွတ်လို့တယ်လို့ဒါမဟာသီဝမထေရဲ့ရှင်းပြချက်ပေါ့နော်မာဒီဝမထေရအများရဲ့ရှင်းပြချက်ကတော့ခုနအဲ့တော့ဆိုလိုတာကတော့ဒီပိဋကတ်သုံးဘုံမှာပါတဲ့ဒီရှင်းပြချက်တွေဟာအဗဓမ္မတိကျသေးချပြီးတော့ဒီအတိုင်းခြုံလိုက်ငုံလိုက်မယ်ဆိုလို့ရှိရင်မထားရမယ့်ရည်ရွယ်ချက်နဲ့ထားရမယ့်ရည်ရွယ်ချက်ဖြစ်ပေါ်လာမယ့်အကျိုးကျေးဇူးဓာရီကိုသိရှိတဲ့ပညာနဲ့အစာအာဟာရကိုစားပါလို့ဒီလိုဆွလို့တယ်နော်ဒါပညာနဲ့သွားတဲ့ကိစ္စဒါမို့လို့မတ္တညူဘောဇနိမတ္တညူအစာစားတဲ့နေရာမှာပမာဏကိုသိတယ်ဆိုတာဒါပြောတာပမာဏကိုသိတယ်ဆိုတာပမာဏဆိုတာဒီအချက်တွေကိုပြောတာနော်ဒီချက်တွေပြောတာဝိကြခြင်းလို့ရှော့စားတာမျိုးလို့ဒါမျိုးမဟုတ်ဘူးသူကပမာဏအတိုင်းဒါဆိုတာဘယ်လောက်ဆိုတာဒီချက်တွေပါဖို့လိုတယ်ဓာတ်တွေကိုသိဖို့အဲ့တော့ရည်ရွယ်ချက်တွေကအမှန်တမ်းကောင်းတယ်ဘောဇနိဒါဘုရားမသာဝင်သူရောစင်းနေဟာအမှန်တမ်းသိတယ်သိလိုက်တဲ့အချက်တွေဖြစ်တယ်အဲ့တော့ဓာတ်တွေသိတော့ခုနကဘာအကျိုးရှိတုံးဆိုရင်ခုနကပြောလို့ကြိုက်လို့စားတာဆိုတာမရှိတော့ဘူးနော်ကြိုက်လို့စားတာလို့တို့မမမောမောစားတယ်ဆိုတာလည်းမရှိတော့ကိုယ်နဲ့မတည့်ဘူးဆိုရင်လည်းဖယ်နိုင်တယ်တည့်တယ်ဆိုရင်လည်းအတိုင်းတာတစ်ခုနဲ့စားတယ်ဒါတည်းလို့ဆိုလို့တယ်နောက်ပိုင်းကျတော့ဒါကိုချုပ်ပြီးတော့အထက်ကရာတွေကအချင်းချုပ်ပြောတဲ့အခါကျတော့အတိုင်းတာဆိုတာသူတို့ကဘာရောလို့ဆိုတဲ့အခါမှာနောက်ပိုင်းပြောလာတဲ့စကားရက်တွေကတော့ပရိယေတနာပမာဏဒါဘုန်းကြီးတွေဆွမ်းခံတဲ့အခါမှာလည်းပဲကိုယ်လွတ်တဲ့အတိုင်းတားလောက်ပဲခံပါလို့ရှာပွေပါလို့ဒီလိုဆိုလို့တာတခုပဋိက္ခေနပမာဏလက်ခဏာလည်းပဲကိုယ်အတိုင်းတားလေးတခုလောက်ပဲထက်ပါဥပမာဘူဖေးစားရင်ကိုစားနိုင်တော့ပဲထက်အပိုးတွေသုံးမပြည့်နဲ့ဒီလိုဆိုလို့ပဋိက္ခေနပမာဏအဲ့ဒီကိုဝမ်းနဲ့ကိုချင်းချင်းတတ်တာနောက်ပရိဘောကစားတာလည်းပဲကိုနဲ့တိုင်အောင်ဘလောက်ဆိုရင်ကိုမှလုံလောပြီဆိုရင်အဲ့ဒီတိုင်တာတစ်ခုနဲ့စားပါတယ်ဝိသေသနာကြံလို့စွန့်ပြည့်ရင်လည်းပုံမလို့ကြီးမဖြစ်အောင်တိုင်တာတစ်ခုနဲ့စားဆိုလိုတာအစာအာဟာရနဲ့ပတ်သက်ပြီးဒါနောက်ပိုင်းကျတော့အလေလွင့်ထိမ့်သိမ့်တာတွေပါထည့်ပြီးတော့ပါလာတယ်နော်ထည့်ပြီးပါလာအဓိကကတော့ခုနထားရမယ့်ရည်ရွယ်ချက်နဲ့မထားရမယ့်ရည်ရွယ်ချက်တွေကသိဖို့ရအဓိကအဲ့ဒီရွေးချက်တွေနဲ့စာရမယ်လို့ဆို။နောက်ပိုင်းကျတော့ရှာပွေခြင်းလက်ခံခြင်းအသုံးပြုခြင်းစွန့်ပစ်ခြင်းဆိုတဲ့ဟာတွေကိုအတိုင်းအတာထဲမှာထည့်သွင်းပြီးတော့လာတယ်ဆိုတာတွေ့နေရတယ်နော်။ဒီပုဂ္ဂိုလ်ဖွင့်တဲ့အခါမှာဘောဇနိအစာအာဟာရစားတဲ့အခါမှာမတ္တညူအတိုင်းအတာကိုသိသူဖြစ်ရမယ်ဆိုတာဒီဟာကိုမြတ်စွာဒီရှင်အနန္ဒကရှင်းပြတာ။ဒါဟာလူတွေအတွက်နေစဉ်အမှန်တမ်းအရေးကြီးပါတယ်လို့ဘောဇင်ဟာဘယ်လောက်ထိအရေးကြီးတုံးဆိုတော့လူတွေကအသက်ရှိမှုမရှိမှုမှာဒ
ီကံတရားပေါ်မှာတည်တယ်လို့ပြောနေကြတယ်အမှားတော့ဖမစကားရကြည့်လိုက်မယ်ဆိုရင်ဥစ္စာကံဆောင်အသက်ညံဆောင်ဥစ္စာကံဆောင်ဆိုတဲ့စကားရှိတယ်နော်အသက်ညံဆောင်ဆိုတာအဓိကတော့စားရတောက်တာနဲ့ပတ်သက်တယ်အသက်ရှင်မှုမရှင်မှုမှာအကြောင်းနှစ်ခုရှိတယ်ပြစ္ဆုတ်ပံအကြောင်းနှစ်ခုရှိတယ်အတိတ်အကြောင်းကတော့ကံပေါ့ဒါကံပေးထားတဲ့ဟာအတိတ်အကြောင်းသို့တော်လက်ရှိပြစ္ဆုတ်ပံအကြောင်းကပို့ပြီးတော့အရေးကြီးတယ်အဲ့ဒါဘာလို့ဆိုရင်ဥဒုနဲ့ဘောဆင်ကိုနဲ့တင့်တော်တဲ့ရာသီဥဒုမှနေမယ်ကိုယ်နဲ့တင့်တော်တဲ့အစာဝေစာစားမယ်ဆိုလို့ရှိရင်အသက်ဟာရှည်နိုင်တယ်လို့ဆိုလို့ရတယ်။အသက်ရှည်ခြင်းတူခြင်းသည်ဥတုနဲ့အာဟာရပေါ်မှာမူတည်တယ်လို့သူဆိုတယ်။ဥတုနာဘောစနေနာအာယုဟာယတိပိဝဋ္ထတိပိတဲ့။ဥတုနဲ့အာဟာရပေါ်မှာအမိပြုပြီးတော့အသက်ဟာရှည်တဲ့အခါရှည်တဲ့တူတဲ့အခါတူတယ်။လူတစ်ယောက်မှလည်းပဲထို့တူပဲဥတုအာဟာရကိုမိပြီးတော့အသက်ရှည်ခြင်းအသက်တူခြင်းဆိုတာဖြစ်တယ်အဲ့တော့အသက်ညံဆောင်လို့ဆိုတာဟာအဓိကအားဖြင့်ကိုယ်နဲ့သိမသိအစာအာဟာရကိုယ်နဲ့သွားသိမသွားသိလှုပ်သိမလှုပ်သိနေသိမနေသိဆိုတာလည်းစပြီးတော့အသိညာအသက်ကိုရှင်းစေနိုင်တယ်လို့ဆိုနိုင်တယ်ပေါ့နော်အဲ့တော့ကံကအဓိကမဟုတ်ဘူးလားလို့မေးစရာရှိကောင်းရှိလိုက်မယ်မေးကောင်းမေးလိုက်မယ်ကံကအဓိကမဟုတ်ဘူးအသက်ရှိဖို့အတွက်ကံကအဓိကမဟုတ်ဘူးဥပမာရှင်းတာတခုပြောပြဖရာဖြစ်ဖို့ပါရမီဖြည့်တယ်ဆိုတာကံညာတူတယ်ပါရမီ7ပါးဆိုပါစို့ကတ္တဗမြတ်စွာဘုရားအလောင်းကောရမမြတ်စွာဘုရားအလောင်းဒီနှစ်စုကိုပဲစဉ်းစားကြည့်နှစ်စုစလုံးဟာအလောင်းတော်ဘုရားကပါရမီဖြည့်ခဲ့ကြရတာအတူတူပဲ၄သိန်းချင်းတဲ့ကဘာတသိန်းပါရမီဖြည့်ရတယ်ဟုတ်ပြီဖះဘွားရောက်လာတဲ့အခါမှာကတ္တဝဖះအလောင်းကအသက်2000တန်းမှာဘုန်းတို့အသက်2000နေရတယ်ပေါ့ဒီပါနေရတယ်ကောရမမြတ်စွာဘုရားရဲ့အလောင်းကြတော့အသက်100တန်းမှာပွင့်တော့တက်တော့80ပဲနေရအဲ့ဒါဘသူကဆုံးဖြတ်တာလဲကံရင်းတူမဲ့ဆိုလို့ရှိရင်ကောရမဖះအလောင်းနဲ့2000နေရမှာပေါ့အဓိကဘာမှာပွင့်သွားတဲ့ဖះလေးဆိုလို့ရှိရင်ကကုသန္တမြတ်စွာဘုရားကတက်တော့4000ကောဏဂုဏမြတ်စွာဘုရားတက်တော့3000ကတ္တဝမြတ်စွာဘုရားက2000ကောရဝမြတ်စွာဘုရားက80ဘာဖြစ်လို့ကံချင်းတူရတဲ့တန်းနဲ့ဘသူကနေပြီးတော့ဒီတက်တန်းနေဦးကွက်ပြတ်ချမ်းသာအောင်လှုပ်တယ်လေလို့ဆိုတော့အဖြေထုတ်တဲ့အခါမှာခုနဥဒုနဲ့ဘောစင်ဒီနှစ်ခုနဲ့ဖြေထုတ်ပေးတယ်ဟောကတ္တဝဖះတို့ကကုသန္တမြတ်စွာဘုရားတို့အဲ့ဒီဖះတွေလက်ထက်ကရာသီဥရုဟာအသက်ကိုရှည်စေနိုင်တယ်အဲ့ဒီရာသီဥရုမှာစိုက်ပျိုးတဲ့သီးနှံတွေအာဟာရတွေကအသက်2000ထိအောင်ထိမ့်သိမ်းဆောက်ရှောက်နိုင်တယ်မိန်တိန်လုပ်နိုင်တယ်ပေါ့ဆပ်စတရိတ်လုပ်နိုင်တယ်ပေါ့ကောရောမြတ်စွာဘုရားလက်ထက်ကြတော့ရာသီဥရုတွေကမကောင်းတော့ဘူးမကောင်းတဲ့အတွက်ကြောင့်အဲ့ဒီရာသီဥရုပေါ်မှာမှီပြီးတော့စိုက်ပျိုးရတဲ့သီးနှံတွေရဲ့အစီဩဇာဟာလူတယောက်ရဲ့အသက်ကိုတရားဆွန်းဆွန်းလောက်ပဲထိနေတယ်။200-300ထိအောင်မရောက်နိုင်တော့ဘူး။အာဟာရမထိနိုင်တာလို့သူဆိုလို့ရတယ်။အဲ့တော့ရှင်းရှင်းလေးဥပမာတစ်ခုကြည့်လိုက်။ကံနဲ့ဆက်ဟပ်ပြီးတော့ကြည့်အောင်။မျိုးစေ့လေးတစ်ခုဆိုတာ။တရားပင်ကမျိုးစေ့လေးတစ်ခု၊တရားစေ့လေးတစ်ခုစိုက်လိုက်။စိုက်ပြီးရင်အဲ့ဒီတရားစေ့လေးကတော့သူပုတ်သွားတယ်ချင်းတန်းတော့ပျက်စီးသွားပြီရှိတော့ဒါဖြင့်ဒီတရားပင်ရှင်သန်မှုအတွက်ဘယ်သူကထိနေတာတော့ဆိုခုနကဥတုနဲ့ရေနဲ့ရေကနေထိနေတာဟုတ်ခုကိစ္စအောက်ဆီဂျင်တို့ဘာလို့အကုန်ပါမှာပေါ့နော်ရေမြေကထိနေရေမြေကောင်းရင်ကောင်းသလောက်ဒီတရားပင်ကြီးကကြီးတယ်ကြာရှည်တယ်မျိုးစေ့ကကံနဲ့အလားသဏ္ဍာန်တူတယ်ရေမြေကခုနဥတုအာဟာရနဲ့အလားသဏ္ဍာန်တူတယ်ဘုန်းကြီးတို့ဘဝကလည်းဒီတိုင်းပဲအတိတ်ကအနေမျိုးစေ့ချပြည့်လို့ဘဝရလာပြီအဲ့ဒီဘုံကရလာတော့ကံကသူ့လို့လှုပ်တာပြီးသွားပြီဒီကပရိသေတွေကိုဖြစ်စေတဲ့ကံကသူ့လို့သူပြီးသွားပြီဆက်လက်ထိန်းသွားတာပါတော့ဆိုဥတုနဲ့အာဟာရဆက်ထိန်းသွားတာ
ဒါမို့ရာသီဥတုကောင်းတဲ့နေရာမှာမွေးဖွားတဲ့အစာအာဟာရကောင်းတဲ့နေရာမှာလူတွေဆိုတော့ထွားတော့ໃຈໃຈဆူဆူပြည့်ပြည့်ကြီးနော်ရာသီဥတုမကောင်းတဲ့နေရာတို့ခုနအာဟာရညာဖြစ်တဲ့နေရာတို့ဆိုပိမ့်ပိမ့်လီလီဖြစ်သွားအဲ့တော့တပင်တပင်ဟာအမြင်နဲ့ရေကနေထိမ့်နေတယ်လို့ပဲလူတွေရဲ့ဘဝကိုလည်းပဲဥတုနဲ့အာဟာရထိမ့်နေတယ်ဆိုတဲ့သဘောလေးကိုသဘောပေါက်ဖို့လိုတယ်ပေါ့ဒါဒါကြောင့်မို့ဒီကနေ့ဘောဇနိမတ္တညူဆိုတာနဲ့ပတ်သက်ပြီးတော့ရှင်းနေဟောကြတာဖြစ်တယ်။အဲ့တော့ဒီဘောဇနိမတ္တညူဆိုတဲ့ကျင့်စဉ်ဟာဥပ္ပမအရေးကြီးလို့ဒီကနေ့ခေတ်မှာတောင်းပါပဲဒီအတိုင်းအတာတစ်ခုပမာဏတစ်ခုသိတာကအစာအစာအာဟာရပေါ်မှာကိုယ်နဲ့တင့်တော်ရုံစားနိုင်တဲ့အတိညာဟာအကျမရေးအတွက်များစွာအထောက်အကူဖြစ်တယ်ဆိုတာနော် intermittent fasting ဆိုတာရှိတယ်လို့ပဲမြတ်စွာဘုရားသခင်ကိုရောမြတ်ကယဟန်နေကိုဟောတယ်ငါဟာတစ်ထပ်ပဲစားတယ်ဒါကြောင့်ငါကျမ်းမာတယ်ပေါ်ပါတယ်ဟိုအထိုင်ထားသွက်လက်တဲ့ယောဂကင်းတယ်လို့မြတ်စွာဘုရားဟောတာသူတပြည့်အစာအာဟာရအလွန်ကျွံစားခြင်းကြောင့်ယောဂရကြတာတွေများနေတယ်လို့ပြောနိုင်တယ်ပေါ့နော်အဲ့တော့ယောဂမရခြင်းရင်ယောဂသက်သာခြင်းကိုယ်နဲ့တင့်တော်တဲ့အစာအာဟာရကိုစားမယ်အတိုင်းအတာလေးတစ်ခုနဲ့အသိပညာနဲ့စားမယ်ဆိုလို့ရှိရင်တော့ဒီချင်းစဉ်ဟာကျမ်းမာမှုကိုထောက်ကူပြုပြီးတော့ကိုယ်ရည်မှန်းချက်ပေါင်းနှံကိုရရှိနိုင်တယ်ဆိုတဲ့ချင်းစဉ်တစ်ခုဖြစ်လို့အရေးတကြီးဘောဇနိမတ္တညူကိုမြတ်စွာဘုရားကချင်းစဉ်ထဲမှာထည့်သွင်းပြီးတော့တေခါပုဂ္ဂိုလ်တွေကျင့်ရမယ်အကျင့်ကိုထည့်သွင်းပြီးဟောကြားထားတာဖြစ်တဲ့ရှင်နန္ဒမထေရမြတ်ကလည်းဒီအကြောင်းတွေကိုမြတ်စွာဘုရားစီကဤရပြီးတော့ထည့်သွင်းဟောကြားတာဖြစ်လို့နိဗ္ဗာန်ရောက်ချောင်းအကျင့်ကိုကျင့်တဲ့ပုဂ္ဂိုလ်တွေဟာဒီအချက်ကိုအလေးနဲ့ထားပြီးတော့ဒီချက်ဟာနိဗ္ဗာန်ရောက်ဖို့ရာအတွက်များစွာထောက်ကူပြုတဲ့ချက်ဖြစ်တယ်ဆိုတော့ကိုယ်စီကိုယ်စီသဘောကျပြီးဘောဇနိမတ္တညူဖြစ်အောင်စူးစမ်းအားထုတ်နိုင်ကြပါစေကုန်သတည်း